ယဟန်နာလိုကြော်ကြားတဲ့မဟာဗောဓိမြိုင်ဆရာတော်ကြီးဆိုရင်တော့အားလုံးအသိဖြစ်မှာပါဆရာတော်ကြီးရဲ့သီလကုံတမာတိကုံပညာကုံဟာကောင်းတဲ့မွေပြန့်လျက်ရှိပါတယ်ဆရာတော်ကြီးဟာလူတွေရှိမှအပူဇော်မခံတာနှစ်ပေါင်းတော်တော်ကြာနေပြီမဲ့အခုဝါတွင်သုံးလာကြမှပြည်သူပြည်သားတွေကိုမေတ္တာတက်မျှဝေပေးဖို့အပူဇော်ခံတာကြောင့်ကြုံတော့ကြုံခဲဖူရတာပါပဲဆရာတော်ကြီးကိုဖူပြီးဧည့်သည်ရှင်းချင်ကြမှဆရာတော်ကြီးကိုအမြဲတမ်းအနီးကပ်ဝေယဝဆပြုလုပ်ပေးနေတဲ့ကပိယအဘပြောပြတဲ့ဆရာတော်ကြီးရဲ့အကြောင်းတွေကိုကျွန်တော်အနေနဲ့ပြန်လည်တင်ဆက်ပေးခြင်းပါတယ်။ဒီအကြောင်းတွေကြားရင်ဆရာတော်ကြီးရဲ့မေတ္တာနဲ့တကူဆွမ်းအားကိုပူပြီးကြင်ညိုလေးစားရပါတယ်။ဆရာတော်ကြီးဆုံးခံကြွားခြင်းကဆွတ်ဆွတ်ပေါင်းမှ3မိနစ်4မိနစ်လောက်ပဲမဲ့ဆရာတော်ကြီးရဲ့မျက်နှာတော်ကိုဖူးခွင်းရလာတဲ့အချိန်မှာကြက်သိမ်းမှုန်းညင်းနေထားပြီးမျက်ရည်ဝဲရတဲ့အထိပါဆရာတော်ကြီးကိုယ်တိုင်သပိတ်ပိုက်ကြွလာပြီးစွန်းလောင်းလူတဲ့ကပိယရဲ့နားရောက်ချိန်မှာကိုယ်တိုင်သပိတ်အဖုံးဖွင့်ပေးပြီးစက်တက်လှုပ်ဆာလောက်ပဲရှိတဲ့စွန်းဟင်းတွေကိုလက်ခံပြီးတော့လာဖူးကြတဲ့အပရိသတ်ရှိမှမိနစ်ဝက်လောက်ရက်ပြီးအပူဇော်ခံတဲ့အချိန်ဟာတိတ်ကိုကြီးညိုစရာကောင်းလာပါတယ်ဆရာတော်ကြီးဟာလူတွေအရှိမှအခုလိုအပူဇော်မခံတာဟာနှစ်ပေါင်းအတော်ကြာမြင့်နေပြီဖြစ်ပါတယ်အခုလိုပြည်သူပြည်သားတွေအခက်အခဲအချက်အတဲတွေကြုံနေတဲ့ကာလမှာမေတ္တာတက်မျှဝေပေးဖို့အပူဇော်ခံတာပါဆရာတော်ကြီးအတွက်ဆိုပြီးတကားတယောက်လှူပေးတဲ့နှစ်ထပ်တိုက်သူကြီးမှလည်းသတင်းမသုံးပါဘူးကြောင်းဝင်းအပြင်ဘက်ကသူ့ရဲ့တပားတော်ရအကြောင်းလေးမှပဲတပားတဲ့သတင်းသုံးပါတယ်အဲ့ချိန်လဲနေပါလုံးလှပြီးတရားအားထုတ်မေတ္တာပို့ရင်းနဲ့လောင်းလှူလိုက်တဲ့စွန်းစက်တလုံးစာတဲကအာဟာရပြည်ဝယုံ656လောက်သာဖုံးပေးပြီးပိုတာကိုကြက်ငှက်သရဝါလေးတွေကိုပြန်စွန့်ကျဲတပါတဲ့သူ့ရဲ့ဆန်ချောင်းတော်မှာလျှက်စင်မီမတုံးပဲဖျောင်းနိုင်အကြီးကြီးတွေကိုသာတညာလုံးထွန်ပြီးရေဆိုရင်လဲမိုးရေကိုသာသုံးတာမို့ဆရာတော်ကြီးအတွက်မိုးရေလောင်ကန်ကြီးလဲကျောင်းဝင်းထဲမှာရှိပါတယ်ဆရာတော်ကြီးဟာဘာလို့အဲ့လိုအလူခံနေဆိုတာမျိုးလဲလုံးဝမရှိပါဘူးဘာမှမတက်နိုင်လို့ဘာမှမလုပ်လဲသူ့ရဲ့မေတ္တာတက်ရသွားရင်ပြီးရောလို့သဘောထားပြီးသူ့အတွက်လူတဲ့သင်္ကန်းဝတ္ထုပစ္စည်းတွေကိုလည်းတကယ်လိုအပ်တဲ့တန်ခါတွေကိုပြန်လူပေးတာပါဆရာတော်ကြီးဟာဗုဒ္ဓသာသနာပြုလုပ်ငန်းစဉ်တွေကိုအားထက်စွန့်ဆောင်နေတာမို့ကုသိုလ်ပါဝင်ရင်ဆရာတော်ကြီးသက်ရှိချမ်းသာပါစေလို့ဆုတောင်းမေတ္တာပို့သပေးပါတယ်အဲ့တော့တို့သာသနာမှာတခုတည်းသောအားကိုးရာသည်သရဏဂုံမေအကြီးကြီးဆုံးတို့ဒီလိုဘာလို့ဒီလားယူကနေလေးကြီးကဆိုယုံနဲ့မရဘူးဘွားရမှာဟုတ်နော်ဘွားရမှာမြင်ကအဟိုအတွေးနဲ့ဖြစ်တာဆိုတော့အတွေးဝင်ခွေးမရအောင်ကိုလိုရမှာဟုတ်ဗျာဟင်စိတ်တိုင်းလုံးဆောင်မှာစိတ်ထားနဲ့မပေါင်းစီခြင်းဘူးစိတ်ထားအတွေးရလာတာထင်တယ်တွေးမှစိတ်ထားတွေးမှမုန်းတာမမအဲ့ဒီသူကြိုက်လို့ခိုင်းတာမုန်းလို့ခိုင်းတာမဖြစ်ဖ ೇನೆ ကိုစိတ်နဲ့ကိုလုံးနိုင်အောင်ဆိုတာတရဏကူဘွားမှရမမဘွားပဲရမှာတယ်လားရပါဘူးဗျာကျဘူးတော့ဆန်းကြီးနေဆိုရင်ပေါ့လေဟုတ်ကလားဆန်းကြီးနေဆိုရင်တရဏကူဘွားမှရမှာအတွေးမခံမှရတာဟုတ်နော်တရားမှတ်တယ်ဆိုတာတရားရှာတာမဟုတ်ပေါ့အတွေးမဝင်အောင်ခိုင်းတာပါတရားကရှာဖို့မှလူပဲနဲ့တို့ပါတော့ဟိုကိုအိတ်ခါတဲကပိုက်ဆံထုတ်ကြီးသလိုရှိပီးသားကြီးပါမှန်ပါဟိုကျွဲပြောင်းနွားပြောင်းရှားသလိုရှားဖို့လူသေးသလားမှန်ပါမတော့ပါဘူးရှိပီးသားအတွေးမဝင်အောင်မခိုင်းနေတာပါအတွေးမဝင်လို့မှတ်တဲ့နေရာတတိရှိရင်အပီအဲ့ဒီမှာရှိတွေ့တော့တာပါမှန်ပါမရှားပါနဲ့မရှားလေးတွေ့လေးပဲမှန်ပါဟုတ်နော်မှန်ပါလူသေးလားရှားဖို့မှန်ပါပါလူနော်မှန်ပါအတွေးမတွေးစီခြင်းလို့အဲ့ဒီညင်စိတ်မပေါ်စီခြင်းလို့တရဏကုံဘွားခိုင်းတာပါအဓိကတာပဲဟုတ်နော်ဟင်အဲ့တော့ဒီတရဏကုံဘွားလိုက်လို့ရှိရင်ဟိုကိလေသာကိုတပ်ပြီးသားမဖြစ်နိုင်ဘူးလားဖြစ်ပါပါဘုရားအဲ့ကိလေသာတသိစရာကတော့သူသိလာမှာပေါ့ကိုယ်စိတ်ကိုယ်ကိုပိုင်ပြီးသားမဖြစ်နိုင်ဘူးလားဟောတရဏကုံကအလုပ်သုံးလို့လုံးမယ်ဒါတတိအထွတ်တင်တဲ့တရဏကုံကိုပြောတာရိုးရိုးကိုလိုယူထားတာပြောတာမဟုတ်နော်ဟုတ်ကလားဗျာဟင်တရဏကုံတို့ကြိုးစားကြရမယ်